အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပပြိုင်ပွဲတွေအတွင်းလူစားလဲလှယ်မှုကို9ဦးထိပြုလုပ်မှုကိုလာမယ့်ရာသီမှာလည်းထပ်ပြီးရှိသွားပွဲရှိတယ်လို့ဆိုပါတယ် FIFA ရဲ့အတည်ပြုချက်အရကုသရောဂါတွေကြောင့်လက်ကျန်ပွဲစဉ်တွေမှာကစားမ9ဦးထိလဲလှယ်ခွင့်ပြုတဲ့စီမင်းစည်းကမ်းကိုလာမယ့်ရာသီမှာလည်းဆက်ပြီးကျင့်သုံးသွားပွဲရှိတယ်လို့ဆိုတာပါဥရောပပြိုင်ပွဲတွေအပြင် Champions League Europa League နဲ့ England Premier League မှာပါကစားမ9ယောက်ထိလဲရမယ့်စီမင်းစည်းကမ်းကိုဆက်သုံးသွားမယ်လို့ထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်Real Madrid အသင်းရဲ့နီးပြဇီနီဒီဇီဒန်ကတော့ကလပ်အသင်းရဲ့ကစားမောက်တွေဖြစ်ကြတဲ့ Gareth Bale နဲ့ James Rodriguez တို့နဲ့သူ့ကြားကပြဿနာတွေမရှိဘူးလို့ဆိုလိုက်ပါတယ်ကစားမနူးကို Real ကမသုံးဆွဲမှုအပေါ်ပြစ်တင်ဝေဖန်မှုတွေများစွာရှိနေပေမဲ့ဇီဒန်ကတော့သူတို့အားလုံးက Real မှာစီးလုံးမှုတွေရှိပြီးအသင်းအတွက်အောင်မြင်မှုတွေရဖို့စွမ်းဆောင်နေကြသူတွေလို့ချီးကျူးခဲ့တာပါဒါအပြင်သူနဲ့ကြားမှာဘာပြဿနာမှမရှိဘူးလို့ဆိုခဲ့ပြီးသူတို့အနေနဲ့ La Liga ချန်ပီယံဖြစ်ဖို့သာအာရုံစိုက်နေတယ်လို့ဆိုခဲ့တာပါဘာဆိုနာသင်းရဲ့ဥက္ကဋ္ဌဟောင်းလာပေါ်တာကကျွန်တော်သာကွင်းလေကစားမှာဂျာဘီဖြစ်ရင်တော့ဒီလိုဘုတ်ဖွဲ့မျိုးနဲ့ရှိတဲ့ဘာဆိုနာသင်းကိုပြန်လာမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်ဘုတ်ဖွဲ့နဲ့အသင်းကြားမှာဖြစ်နေတဲ့ကိစ္စတွေကအဓိကပြဿနာတွေမဟုတ်ပဲဥက္ကဋ္ဌဘာထိုမယ်ရီရဲ့ပြဿနာတွေသာဖြစ်တယ်လို့ဆိုရပါဂျာဘီကတော့လာမယ့်ရာသီကုန်မှာဘာဆိုနာသင်းကိုပြောင်းရွှေ့နီးပြဖွဲ့ရှိတယ်လို့သတင်းတွေထွက်ပေါ်လာမှုပေါ်ဥက္ကဋ္ဌဟောင်းလာပေါ်တာကအခုလိုမျိုးပြောကြားခဲ့တာလည်းဖြစ်ပါတယ်ဘာဆိုနာသင်းရဲ့နီးပြခီကေစတီယန်ကတော့အဓိကတိုက်စစ်မှုမက်ဆီသွင်းဂိုးတွေနဲပါလာခြင်းကိုမစိုးရိမ်ဘူးလို့ဆိုလိုက်ပါတယ်မက်ဆီဟာခီကေစတီယန်လက်ထက်မှာတော့ကွင်းလယ်ပိုင်းထိစင်ကစားနေရတာကြောင့်ဖန်တီးမှုပိုင်းမှာတီးတီသာတိုးတက်မှုတွေရှိလာခဲ့ပေမဲ့ဂိုးသွင်းမှုနဲလာမှုကိုတော့နီးပြကပြန်လဲကာကွယ်ပြောကြားခဲ့တာလည်းဖြစ်ပါတယ်မက်ဆီအနေနဲ့အချိန်မရွေးဂိုးတွေသွင်းနိုင်တဲ့ကစားမမျိုးဖြစ်ပြီးသူ့အတွက်စိုးရိမ်ပူပန်မှုမျိုးမရှိဘူးလို့ဆိုခဲ့တာပါအင်တာမီလန်အသင်းကလည်းပြီးခဲ့တဲ့ဇန်နဝါရီကလမှာ Tottenham Hotspur နဲ့ဝယ်ထားတဲ့ Christian Eriksen ကိုပြန်လဲရောင်းထုတ်ဖို့စဉ်းစားနေတယ်လို့ဆိုပါတယ်ပွဲထွက်ခွင့်နေရာအတွက်အာမခံချက်မပေးနိုင်ဘူးလို့ဆိုခဲ့ပြီးနောက် Eriksen ကိုယ်တိုင်ကမပျော်ရွှင်ပဲဖြစ်နေတယ်လို့ဆိုတာပါအင်တာမီလန်အသင်းကတော့ဒိန်းမတ်ကွင်းလေကစားမ Christian Eriksen ကိုယူရိုတန်း60လောက်ရရှိပါကရောင်းချသွားဖို့စီစဉ်နေတာလည်းဖြစ်ပါတယ်ဘိုင်မြူနစ်သင်းကတော့သူတို့ရဲ့ကွင်းလက်ကစားမတီယာဂိုအခန်ဒါကိုတော့ယူရိုတန်း40ဈေးတက်မှတ်လိုက်ပြီးဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့စပိန်ကွင်းလက်ကစားမကိုတော့ပရီးမီယာလိဂ်ကလီဗာပူးသင်းကခေါ်ယူဖို့ကြိုးပမ်းနေတယ်လို့မန်ချက်စတာစီးတီးသင်းကလည်းစောင့်ကြည့်နေတာပါဘိုင်မြူနစ်သင်းကတော့သူတို့ရဲ့ကွင်းလက်ကစားမကိုမယောင်းချမီအစားထိုးမဲ့ကစားမတစ်ယောက်ကိုအရင်ဆုံးရှာဖွေသွားမယ်လို့ဆိုတာပါမန်ချက်စတာစီးတီးသင်းကတော့လာမယ့်ရာသီအတွက်ခံစင်မှုတစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေချိန်ခူလီဘာလီကိုခေါ်ယူနိုင်ဖို့ကအရှိန်ဟုန်မြင့်ကြိုးပမ်းနေပြီဖြစ်ပါတယ်လက်ရှိမှာတော့29နှစ်ရွယ်ရှိတဲ့ဆန်နီဂေါနောက်ခံလူကိုတော့နာပိုလီသင်းကနေရှော့ဈေးနဲ့ရနိုင်ပွဲရှိနေတာပါနာပိုလီသင်းကပေါင်တန်း80အထိဈေးသက်မှတ်ထားပေမဲ့မန်ချက်စတာစီးတီးကခူလီဘာလီကိုပေါင်65သန်းလောက်နဲ့ခေါ်ယူနိုင်ပွဲရှိတယ်လို့အီတလီသတင်းစာတွေမှာဖော်ပြနေတာပါအီတလီနာမည်ကြီးဒူဒူစပေါ့သတင်းစာရဲ့ဖော်ပြချက်အရမန်စီးတီးကနာပိုလီသင်းတာဝန်ရှိသူတွေနဲ့ခူလီဘာလီအတွက်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့Aston Villa ရဲ့ကွင်းလက်ကစားမဒေါက်လက်လူးဝစ်ကိုခေါ်ချင်နေပါတယ်22နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလက်ကစားမကတော့ရာသီကုန်မှာ Aston Villa အသင်းတန်းဆင်းသွားခဲ့ပါကဒါဗစ်ဆေးဘာနေရာမှာအစားထိုးဖို့ခေါ်ယူဖို့ကြိုးပမ်းနေတာပါ Aston Villa အသင်းကတော့သူတို့ရဲ့ကွင်းလက်ကစားမကိုဆက်ထိန်းသိမ်းနိုင်ဖို့လိုချင်နေလို့ပြောင်းရွှေ့ခြင်းကိုလည်းပေါင်တန်း40ထိဈေးသက်မှတ်ထားတာပါ Arsenal အသင်းကတော့ပြင်သစ်ကလပ် Nice အသင်းရဲ့နောက်ခံလူမာလွန်ဆာကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်အသက်22နှစ်အရွယ်သာရှိသေးတဲ့ပြင်သစ်ဘိုးနောက်ခံလူကိုတော့ Arsenal ကခေါ်ယူဖို့ကြိုးပမ်းနေချိန် Nice အသင်းနဲ့စာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ပွဲရှိတာပါဘယ်တန်ကစားမတူဖြစ်ပြီးဘိုးနောက်ခံလူဖြစ်အကောင်းဆုံးခြေစွမ်းပြနေတဲ့မာလွန်ဆာကိုတော့ပရီးမီယာလိဂ်ကလပ်အသင်းချို့ကလည်းကြိုးပမ်းနေပေမဲ့အာဆင်နယ်အသင်းကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မှာဖြစ်လို့သူ့ရဲ့အေဂျင့်ကဆင်ဆက်သွယ်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်အာဆင်နယ်အသင်းကပြင်သစ်နောက်ခံကစားမကိုခေါ်ယူဖို့ကြိုးပမ်းနေချိန်အသင်းရဲ့ဝါရင်နောက်ခံလူဆိုကရာတစ်ကိုတော့ဂျာမန်ကလပ်စတူကတ်အသင်းကခေါ်ယူဖို့ကြိုးပမ်းနေပါတယ်ဂရိနောက်ခံလူကတော့အာထက်တာလက်ထက်မှာပုံမှန်ကစားခွင့်မရဘဲအသင်းကထွက်ခွာဖို့ပြင်ဆင်နေတာပါ32နှစ်အရွယ်ရှိတဲ့ဆိုကရာတစ်ကိုတော့စတူကတ်အသင်းကခေါ်ယူဖို့ဂျိုးပန်းနေချိန်အာဆင်နယ်ရဲ့အခြားနောက်ခံလူမာဖရိုဘာနော့စ်ကိုလည်းအရခေါ်ယူနိုင်ဖို့ပြင်ဆင်နေတာကြောင့်ဂရိနောက်ခံလူနူးကရာသီကုန်မှာဂျာမန်ဘွန်ဒလီဂါကလပ်ကိုပြောင်းရွှေ့သွားပွဲရှိနေတာပါအာဆင်နယ်အသင်းရဲ့နီးပြမီခဲအာထေတာကတော့နောက်ကျောတန်ရာရရှိနေတဲ့အိုဇေးတယောက်လက်ကျန်ရာသီပွဲစဉ်တွေကိုပေါင်းဖို့မရှိဘူးလို့ဆိုလိုက်ပါတယ်အိုဇေးဟာလက်ရှိမှာတော့ကူးဆက်ယောဂါတွေအပြီးပြန်ကစားတဲ့ပရီးမီယာလိဂ်ပွဲစဉ်အားလုံးကိုလွဲချော်ထားသူဖြစ်ပြီးလက်ရှိနေထားရနီးပြကလည်းသူ့ရဲ့ပုံစံကိုကြိုက်နှစ်သက်ခြင်းမရှိတာကြောင့်ကစားခွင့်မပေးဘဲဖြစ်နေပြီးနောက်ဆုံးမှာတော့ရာသီကုန်ထိပွဲမကစားရဘဲအဆုံးသတ်သွားရဖို့ရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကတော့သူ့ရဲ့လူငယ်ကစားမလေး Greenwood ကိုဒိုင်လူကြီးတွေအနေနဲ့ပ
ပိုပြီးကောက်ွယ်ပေးတဲ့နယ်လို့ဆိုလိုက်ပါတယ်။ဆောက်အမ်တန်နဲ့ပွဲစဉ်အတွင်းကွင်းလေကစားမရူမန်ရိုရဲ့ကြမ်းတမ်းစွာဖျက်ထုတ်မှုကြောင့်ဂရင်းမူတယောက်ခြေကျွန်းမှာဒဏ်ရာရခဲ့ပြီးအနားယူနေရတာပါ။နောက်ပိုင်းမှာလည်းပရီးမီယာလိဘက်ကသူတို့ရဲ့လူငယ်ကစားမကိုဒီထက်ပိုပြီးဆိုးဝါးတဲ့ဖျက်ထုတ်မှုတွေကကောက်ွယ်နိုင်ဖို့စိုးရိမ်နေကြောင်းနဲ့ဒန်လူကြီးတွေအနေနဲ့သူ့ကိုပိုမိုကောက်ွယ်ပေးတဲ့နယ်လို့ဆိုခဲ့တာပါ။ United ရဲ့ကွင်းလေကစားမမာတီကတော့ဒီနေ့ရာသီအတွင်း Champions League ဝင်ခွင့်ရဖို့ကစားမတွေအားလုံးအနေနဲ့အာယုံစူးစိုက်ကစားဖို့လိုအပ်တယ်လို့ဆိုပါတယ်။လက်ကျန်ပွဲစဉ်တွေရအမားလုံးဝခံလို့မရတော့တဲ့အခြေအနေကြောင့် Champions League ဝင်ခွင့်ကသူတို့အတွက်ဒီရာသီအဓိကပြစ်မှတ်ဖြစ်တယ်လို့ဆိုခဲ့တာပါ။ဒါအပြင်မာတီကတော့ဒီနေ့ရာသီအတွင်းအင်္ဂလန်ပရီးမီယာလိမှာရာသီကုန်ရင်အဆင့်3နဲ့အဆုံးသတ်နိုင်ဖို့နဲ့ FA ကပ်နဲ့ Europa League ပြိုင်ပွဲတွေမှာပါဘိုးဆွဲသွားနိုင်ဖို့အတွက်ကစားမတွေအားလုံးအာယုံစူးစိုက်မှုအပြည့်ရှိရမယ်လို့သတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။ Chelsea တင်ကတော့ပုံမှန်ခြေစွမ်းအောက်ရောက်နေတဲ့တိုက်စစ်မှုထာမီအေဘရာဟမ်ကိုရောင်းထုတ်ဖို့စီစဉ်နေပါတယ်။လက်ရှိမှာတော့အင်္ဂလန်တိုက်စစ်မှုက Chelsea မှာ Premier League သွင်းကို14ဂိုးထိသွင်းထားသူဖြစ်ပြီးခြေစွမ်းပြကစားနေပေမဲ့ပြန်ကစားခဲ့တဲ့ Premier League ပွဲစဉ်တွေကစားပြီးရုန်းကန်နေရသူလည်းဖြစ်ပါတယ်။လမ်ဘတ်ကတော့ထာမီအေဘရာဟမ်တက်ဂျရူးကိုပထမဦးစားပေးဖြစ်သုံးနေချိန်ထာမီအေဘရာဟမ်ရဲ့ခြေစွမ်းပိုင်းကတိုးတက်လာခြင်းမရှိပါကနွေရာသီမှာရောင်းထုတ်သွားပွဲရှိတယ်လို့ဆိုတာပါ။ Chelsea ဟာသူတို့ရဲ့ကွင်းလက်ကစားမဂျော်ဂျီညိုကိုဆုံးရှုံးရပွဲရှိတာကြောင့်သူ့ရဲ့နေရာမှာအစားထိုးနိုင်မဲ့ကွင်းလက်ကစားမတယောက်ကိုစောင့်ကြည့်နေပါတယ်။လက်ရှိမှာတော့33နှစ်ရွယ်ရှိတဲ့ဘာဆိုနာရဲ့ချီလီကွင်းလက်ကစားမအာထိုရိုဗီဒါကိုလိုရှိနေတာပါ။ချန်ပီယံလိအတွေ့အကြုံသာမကလက်ရွေးစင်အတွေ့အကြုံမှာရှိတဲ့ဗီဒါလိုဝါရင်ကွင်းလက်ကစားမတယောက်ကိုလမ်ဘတ်ကိုယ်တိုင်ကလည်းကြိုက်နှစ်သက်တယ်လို့ဆိုပါတယ်။ Chelsea ဘက်ကဂျော်ဂျီညိုကိုရောင်းထုတ်ခဲ့ပါကအာထိုရိုဗီဒါကိုခေါ်ယူသွားပွဲရှိတယ်လို့စပိန်သတင်းစာမာကာမှာဖော်ပြထားတာလည်းဖြစ်ပါတယ်။ဘိုင်ယန်လီဗာကူဆင်တင်းကလည်း Chelsea ကခေါ်ယူဖို့ကြိုးပမ်းနေတဲ့သူတို့ရဲ့ကွင်းလက်ကစားမခိုင်ဟာဗတ်အတွက်ပေါင်90ကျော်ထိလိုရှိနေပါတယ်။အသက်22နှစ်အရွယ်သာရှိသေးတဲ့ခိုင်ဟာဗတ်ကဒီနေ့ရာသီဘွန်ဒက်စလီဂါအတွင်း18ဂိုးထိသွင်းထားပြီးခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်။ Chelsea ဘက်ကတော့အဲ့ဒီကစားမကိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရဖို့ကြိုးပမ်းနေချိန်ဘိုင်ယန်လီဗာကူဆင်တင်းနဲ့ပြောင်းရွှေ့ခြင်းကိုဆက်ပြီးညှိနှိုင်းနေတာပါ။တခါ PSG အသင်းကလည်းသူတို့ရဲ့တိုက်စစ်မှုနေမာကိုဘာစီလိုနာအသင်းအနေနဲ့ခေါ်ယူခြင်းမှာကစားမတယောက်နဲ့ငွေသားအလိုက်ပေးကမ်းလှမ်းရမယ်လို့ဆိုလိုက်ပါတယ်။ဘာစီလိုနာအသင်းကနေမာကိုခေါ်ယူဖို့ချိန်ကြိုးပမ်းခဲ့ပေမဲ့နွေရာသီမှာငွေသုံးနိုင်စွမ်းမရှိတာကြောင့်ဒီနေ့ရာသီမှာခေါ်ဖို့အဆင်ပြေတော့ဘူးလို့သတင်းတွေထွက်ပေါ်လာခဲ့ပေမဲ့ PSG ကနေမာကိုရောင်းချနေခြင်းပဲဖြစ်တာပါ။နေမာကိုလိုချင်မှာကဘာစီလိုနာအသင်းအနေနဲ့သူတို့ရဲ့တောင်ပန်ကစားမဥစမာနေဒမ်ဘေလီကိုပေးရမှာဖြစ်ပြီးပြောင်းရွှေ့ခြင်းကလည်းပေါင်82သန်းထိထပ်ပေးရမယ်လို့PSG ကထုတ်ဖော်ပြောကြားခဲ့တာပါ။ Tottenham Hotspur ရဲ့အဓိကတိုက်စစ်မှု Harry Kane ကတော့ Newcastle ကိုနိုင်ခဲ့တဲ့ပွဲမှာ2ဂိုးသွင်းနိုင်ခဲ့လို့သူ့ရဲ့ Professional ဘောလုံးသမားဘွားပွဲပေါင်း350မှာသွင်းဂိုး200ပြည့်မြောက်သွားခဲ့ပြီဖြစ်ပါတယ်။အဲ့ဒီပွဲမှာ2ဂိုးသွင်းခဲ့တဲ့ Kane က Tottenham Hotspur အတွက်ဇာမတက်တန်းတစ်လျှောက်184ဂိုးထိသွင်းနိုင်ခဲ့ပြီးသူ့ရဲ့ကလပ်ဟောင်းတွေဖြစ်ကြတဲ့ Millwall နဲ့9ဂိုး Leyton Orient နဲ့5ဂိုးနဲ့ Leicester City နဲ့2ဂိုးထိသွင်းခဲ့တာပါ။တခါ Borussia Dortmund ကလည်းသူတို့ရဲ့ဂျာမန်ကစားမ2ယောက်ဖြစ်တဲ့ Andre Charlotte နဲ့ Mario Götzeတို့မျိုးကိုတင်းကထွက်ခွာခွင့်ပြုလိုက်ပြီလို့အတည်ပြုကြေညာခဲ့ပါတယ်။28နှစ်အရွယ်ရှိတဲ့ Mario Götze နဲ့အသက်30အရွယ်ရှိတဲ့ Charlotte တို့ကရီယာဒီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရရှိထားပြီဖြစ်ပြီး Premier League ကလပ် Tottenham Hotspur ကစောင့်ကြည့်နေတယ်လို့ဆိုပါတယ်။တခါဂျာမန်ကလပ် Schalke အသင်းရဲ့တောင်ပန်ကစားမ Rabi Martin တို့ကတော့မဟာပြိုင်ဘက်ကလပ် Borussia Dortmund ရဲ့ဂျာစီကိုဝတ်ခဲ့လို့ကလပ်အသင်းနဲ့ပရိသတ်တွေကိုတောင်းပန်မှုတွေပြုလုပ်ခဲ့ရပါတယ်။အသက်19နှစ်အရွယ်ရှိတဲ့ Wales တောင်ပန်ကစားမကတော့ Jadon Sancho ရဲ့အရင်းနှီးဆုံးတင်ငယ်ချင်းတယောက်ဖြစ်ပြီးအားကစားလေ့ကျင့်တဲ့ခန်းမအတွင်းမှာဆန်ချိုရဲ့ဂျာစီကိုဝတ်ဆင်ပြီးလေ့ကျင့်မှုတွေပြုလုပ်ခဲ့တာကြောင့်ရှော့ကာအသင်းပြည်သက်တွေကစိတ်ဆိုးလျက်ရှိနေတာပါ။ Wales တောင်ပန်ကစားမကတော့အဲ့ဒီဖြစ်ရအတွက်ပြည်သက်တွေကိုအနှူးညွတ်တောင်းပန်ကြောင်းနဲ့သူ့အနေနဲ့ဒီလိုမျိုးဖြစ်ရမျိုးနောက်ထပ်တစ်ချိန်မဖြစ်အောင်ဂရီပေးပြောကြားခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ